ကျွန်တော်တို့မြင်တွေ့နေရတာကတော့မာဇတ်ခွန်မမအတွဲလိုက်ပြဒုံးလောင်ချရင်တင်ဖြစ်ပြီးဒုံးကြီးစနစင်အားတက်စင်ပြစ်ခတ်နိုင်ပါတယ်စစ်စင်ရင်းနဲ့နေပြည်လုံးကျောင်းရင်းလုံငန်းများမှာဦးပေါင်းပါဝင်ဆောင်ရွက်လျက်ရှိပါတယ်။ဆက်မှတ်မြင်တွေ့နေရတာကတော့တရားနစနစ်မမအတွဲလိုက်ပြဒုံးလောင်ချရင်တင်ဖြစ်ပြီးဒုံးကြီးစနစင်အားတက်စင်ပြစ်ခတ်နိုင်ပါတယ်ရှင်။ ဆလမ်မြင်တွေ့နေရတာကတော့တရားနစနစ်မမအတွဲလိုက်ပြဒုံးရင်ဖြစ်ပြီးဒုံးကြီးအစင်း၄၀ပြစ်ခတ်နိုင်ပါတယ်။ဘဲဘက်မှာမြင်တွေ့ရတဲ့ဒုံးရင်၃ကြီးကတော့၂၄၀မမအတွဲလိုက်ပြဒုံးရင်ဖြစ်ပြီးဒုံးကြီးစနစင်အား၁၀ကွယ်ဝိုက်ပြစ်ကူနဲ့ဒိုင်းရိုက်ပြစ်ကူပေးဆွဲနိုင်ပါတယ်။ညာဘက်ဒုံးရင်၃ကြီးကတော့၃၀၀မမရေပြင်းမရေပြင်းပစ်ပဲတိန်ဒုံးရင်ဖြစ်ပြီး ပဲတိန်ဒုံးကြီးလေးစင်တက်စင်ထားတာဖြစ်ပါတယ်။မြန်မာတပ်မတော်အနေနဲ့ဒုံးရင်များကိုကိုယ်တိုင်ထုတ်လုပ်ပြီးစစ်စင်ရင်းနဲ့နယ်မြေလုံးကျောင်းရေးလုပ်ငန်းများမှာပူးပေါင်းပါဝင်ဆောင်ရွက်လျက်ရှိပါတယ်ရှင်။